House of the Dragon ကြည့်ပြီးလို့ရှိရင်တော့ House Hightower က Westeros ရဲ့နိုင်ငံရေးမှာအရေးပါတဲ့နေရာတစ်ခုကပါခဲ့ဆိုတာကိုတွေ့ကြမှာပါ။ Viserys လက်ထက်မှာဆို Hand of the King ရောဘီယမာကြီးရောက Hightower တွေ။ဒါပေမဲ့ Game of Thrones Season 6ခုလုံးမှာ House Hightower က Mansion တော့အလုံးမခံခဲ့ရဘူး။အဲ့တော့ဒီကြားထဲမှာဘယ်ပြောက်သွားတာလဲ?ရှိရောရှိသေးရဲ့လား?တူတူတူဖြစ်ရမယ်ဆိုရင်တော့ရှိပါသေးတယ်။ဒါပေမဲ့သူတို့က House of the Dragon ထဲမှာပြည်တွင်းဆက်ဖြစ်ပြီးတဲ့အား Westeros နိုင်ငံကြီးမှာတိတ်ဝင်မပါတော့ဘူး။သူတို့ကသူတို့ပဲအေးအေးဆေးနေတော့တယ်။နောက်ဆုံး King's Landing ရဲ့ Cop မှာယာဒူးကြီးကြီးနဲ့ Serve လုပ်သွားတဲ့ Hightower ကတော့ Sergeant Hightower ပဲ။သူက Mackin ရဲ့ King's Guard မှာ Lord Commander အနေနဲ့တာဝန်ထမ်းဆောင်ခဲ့တယ်။ Robert Rebellion အပြီးမှာ Tower of Joy မှာ Nestor တို့အုပ်စုနဲ့ Fight ရင်ဆုံးသွားခဲ့တဲ့တရား။ Your friend the usurper would lie beneath the ground if we had been.နောက်ပိုင်း Game of Thrones နဲ့မှာတက်ပြီး Mansion မခံရပေမဲ့ House Hightower က Westeros ထဲမှာ powerful ဖြစ်ဆုံးနဲ့ချမ်းသာဆုံး House ထဲမှာပါသေးတယ်။သူတို့က Old Town ရဲ့ Lord တွေ Old Town ဆိုတာက Westeros ရဲ့ရှေ့အကြဆုံးမြို့သူက Winterfell တို့ House Stark တို့ The Wall တို့မရှိခင်နေရရှိတာ King's Landing မြို့မတည်ခင်ကဆို Old Town ဆိုတာ Westeros ရဲ့အကြီးဆုံးနဲ့လူနေထူထပ်ဆုံးမြို့ Game of Thrones ထဲမှာလည်းပါတယ်ဒါက Sand Maester ဖြစ်ဖို့စာသွားတင်တဲ့နေရာHouse Hightower က Old Town ရဲ့ The Hightower ဆိုတဲ့မျှော်စင်ကြီးရဲ့မှာနေကြတာ The Hightower မျှော်စင်ကြီးကဆိုရင် Game of Thrones Universe ထဲမှာအမြင့်ဆုံးအဆောက်အဦကြီးပဲ The Wall ထက်တောင်မြင့်သေးရယ်သူက House Hightower အတွက် Castle ရဲတိုက်လည်းဖြစ်တယ်ပြီးတော့ Old Town ကိုလာတဲ့သင်္ဘောတွေအတွက်မီးပြတဲ့အနေနဲ့လည်း Fashion လုပ်တယ် Old Town ကစိတ်ကမ်းမြို့ဆိုတော့စီးပွားရေးအတွက်အရေးပါတဲ့မြို့တစ်မြို့လည်းဖြစ်တယ်အဲ့တော့ House Hightower ကချမ်းသာတယ်Sergeant Momo ဆို Hightower တထဲသမီးကိုယူလိုက်မိတာ။ကောင်မလေးကပတ်စံအုံရမ်းချမ်းလို့ဒုက္ခရောက်သွားတယ်။နောက်ဆုံးပတ်စံမရှိတော့သူ့နယ်မြေအကျဉ်းသားတွေကိုရောင်းပြီးမိမတော်မှုပတ်စံရှာမိလိုက်တယ်။ Nestor ကတီးွားတော့ကြုံရောင်းဝယ်လုံးမှုနဲ့သူ့ကိုတေးတံပေးလိုက်လို့ Assault ဘက်ကိုထွက်ပြေးခဲ့ရတာ Danny ရောင်းပြောပြသေးတယ်။ You sold slaves. Why? At no money. An expensive wife. And where is she now?The Rich ကို House Direct ကအုပ်ချုပ်ပြီးမဲ့ House Hightower ကသူတို့ထက်တောင်ပိုပြီးချမ်းသာပြီး powerful ဖြစ်တယ်လို့ပြောလို့ရတယ်။ဒါပေမဲ့သူတို့က House Direct ရဲ့နောက်လိုက် Bannerman အနေနဲ့ပဲအေးဆေးနေတယ်။ဘာလို့လဲဆိုတော့ House Direct ရဲ့ Lord Miss Direct ကလည်း Hightower Lady တယောက်ကိုယူထားတာ။ Marjorie Tyrell နဲ့ Loras Tyrell တို့လည်း Hightower သွေးတဝက်ပါတယ်လို့ပြောလို့ရတယ်။အဲ့တော့ House Tyrell နဲ့ House Hightower ကြားဆက်ဆံရေးကောင်းတယ်။ Game of Thrones ထဲမှာလည်း House Hightower က House Tyrell ဘာပဲလုပ်လို့သူတို့ဘက်ကရက်တည်ပေးတယ်။ War of the Five Kings မှာ House Tyrell က Renly Baratheon ကို support ပြီးတော့က Hightower တွေလည်း Renly ကို like support ပေးတယ်။ Renly တေဝါတော့ Tyrell တွေနဲ့ Lannister တွေပေါင်းလိုက်တဲ့အခါ Hightower တွေက like ပါပြီးတယ်။အဲ့တော့ Hightower တွေက powerful ဖြစ်ပေမဲ့ low profile နဲ့ပဲနေကြတယ်။နာမည်သိမ့်မထွက်ဘူး။ Dance of the Dragon စစ်ပွဲတုန်းကလည်းသူတို့လည်းအများကြီးနနာခဲ့တော့ normal စစ်ပွဲတွေမှာသိမ့်မပါကြတော့ဘူး။မပါမဖြစ်ပါရမယ်ဆိုလေ House Direct လုတာပဲ like လုပ်ပြီးတယ်။အဓိကကတော့သူတို့ကသူတို့ပဲ Old Town မှာနေပြီးတော့ AAC စီးပွားရေးလုပ်ကြတယ်။House Hightower ရဲ့လက်ရှိ Lord Leyden Hightower ဆိုသူ့မျိုးစင် Castle ထဲမှာပဲအောင်းနေတာအပြင်မထွက်တာ10နှစ်လောက်တောင်ရှိပြီးပြောကြတယ်။ဒါပေမဲ့သူတို့က influence မရှိရတော့မဟုတ်ဘူး။ Old Town ရဲ့ Lords တွေအနေနဲ့ House Hightower က Westeros တိုင်းပြည်လုံးပေါ်မှာ influence ရှိတယ်။ဘာလို့လဲဆိုတော့တိုင်းပြည်လုံးက Mystery အကုန်လုံးကို train ပေးတဲ့ Citadel က Old Town မှာရှိတာ။The Citadel ဆိုတာကတော့ Westeros ရဲ့တခုတည်းသော University လို့ပြောလို့ရတယ်။ဒီမှာဘာသာရွက်ဆိုင်ရာကျမ်းကျင်နဲ့ Archmaester တွေက Master ဖြစ်ချင်တဲ့သင်တန်းသားတွေကိုပညာသင်ပေးရယ်။တခြား House တွေက Master တွေတယောက်လိုပြီဆိုရင် Citadel မှာလာ request လုပ်ရတယ်။အဲ့တော့မှ Citadel ကလူတွေကသင့်တော်တဲ့ Master တယောက်လွတ်ပေးရယ်။ Master တွေကပညာတတ်တွေဆိုတော့ House တိုင်းက Lord တွေ Lady တွေအားကိုးရတဲ့လူလို့ပြောလို့ရတယ်။သူတို့အကြံပေးရအောင်လည်းလူတွေကလက်ခံကြတယ်။House Hightower ကသူတို့မျိုးက Mystery မွေးထုတ်ပြီးတဲ့ Citadel ကိုကောင်းကောင်း support ပေးထားတယ်။အဲ့တော့သူတို့တွေကအများကြီး influence ရှိတယ်။ပြီးတော့ Old Town က Westeros ရဲ့ main ဘာသာဖြစ်တဲ့ Fate of the Seven ရဲ့ center လို့ပြောလို့လည်းရတယ်။အဲမျိုးက Starry Subs ဆိုအရင်က High Septon နေခဲ့တဲ့နေရာဘာသာရေးရုံးချုပ်လိုမျိုးပေါ့။အဲ့တော့ Old Town ကဘာသာရေးရှုထောင့်ကကြည့်ရင်လည်းအရေးပါတဲ့မျိုးလို့ပြောလို့ရတယ်။နောက်ဆုံးထုတ်ချုပ်ပြောရရင်တော့ Hightower တွေကပျောက်သွားတာမဟုတ်ပါဘူး။ Power လည်းရှိသေးတယ်၊ပတ်စံလည်းရှိသေးတယ်။နိုင်ငံရေးစစ်ပွဲတွေမှာမပါကျင်တော့လို့ဒါရှောင်နေကြတာပါ။အဲ့ဒါကြောင့် Game of Thrones မှာတိတ်ပြီး Mansion လုံးမခံရတော့ပါ။
Westeros တမိုင်းမှာ Hightower တွေပါဝါပြခဲ့တဲ့အချိန်က Aegon နဲ့ Rhaenyra ထိနှက်လုခဲ့တဲ့အချိန်ပဲရှိခဲ့တယ်။ဒါကိုတော့ House of the Dragon နောက်စီဇန်တွေမှာတခြားမြင်သွားမှာပါ။ကိုရဲ့ဗီဒီယိုလေးကိုနားထောင်ပြီးရဲ့လူအလုံးကိုကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတဲ့ကူညီပေးခြင်းနဲ့ဆိုလို့ရှိရင်တော့ Facebook မှာ Like and Share YouTube မှာ Like and Comment လုပ်ပြီးတော့အားပေးလို့ရပါတယ်တာကျေးဇူးပါတယ်ကျန်တော့ House Hightower ဘာလို့လိုက်လုံးမလဲတကောင်ရှင်